နော်အတိတ်နဲ့တပေါင်းနဲ့ယောက်ျားတကုံလူရဲ့ကျော်ကောင်းငင်တမွတ်ကျဲကိုစွတ်မလွတ်စတန်ရမြဲနိုင်ဟာဝိုင်းချစ်လို့ကြအဲ့လိုမဟုတ်ဘူးယောက်ျားတကုံလူရဲ့ကျော်ဓာတ်တိုက်တမွတ်ဖန်ပြီးစွတ်မစွတ်တကန်ရဲကဖန်လူမလို့နေအမှုတွေများကြီး ကိုအခြေလေးကိုသိတာပေါ့ လေတမှုကမပြီးသေးဘူး ကျော်ကဲဖော်ကမ်းမှာဆိုလိုက်လူရှင်တော်သားနှုတ်ဆက်မယ်နှုတ်ဆက်မယ်နော်ဘုရားကိုပြန်နေမယ် လေကျွန်တော်နေနှုတ်ဆက်မယ်တဲ့ရဲဘော်တွေငပိ တတိ နေစားရဆက်တော့မပြောနဲ့ ဦးရှိုးလေး ဟဲ့နေသွန်စာနီ ဒီဘက်ကဦးရှိုးသေး ဝေါ်လေးလေးကိုတချင်းနဲ့ခေါ်လို့ပြောထားတယ် ဘလို့ခေါ်မှာတော့ မှတ်ထားကိုစံကျော်ဟေးဒေါ်ရမအေးတော့ညံ့ညံ့လာပါနော်မင်္ဂလာဆောင်မကျွေးတရားရှိတယ်ကိတ်နဲ့မဟုတ်စီကျော်မမေတော်လှဖေပေါ်ဖနှောင်းနဲ့ပေါလို့အော်တော်တော်ရဲတဲ့ကိုကြွကျော်ကိုဆန်းလန်းနဲ့မအိတ်တော့မမြတ်မောင်ကိုထိုးတောင်တွတ်တူမောင်ရွှေသွင်း ကဲလာတော့မကောင်းတဲ့မျိုးတွေဘာမှပြောမနေပါနဲ့ အားမျိုးတွေကြောင်းသိသွားလို့ မကောင်းတဲ့အမျိုးတွေဆိုပဲပတ်စံငါပြန်ပေးတော့ ဒီဘက်ကညီငယ်လေးချစ်ကို ဘာမှဖြစ်တာမဟုတ်ဒီမတက်နေမျိုးနေ ကိုစားတာလေးရဲ့နည်းနည်းမူးတော့လို့ တိုင် ဘက်ကကိုဖြိုးကျော် ဒီစားတာကြီးရဲ့ စားခြင်းအပိရှင်တောင်းမှာအညာမချောက်သေးဘူးဟဲ့ တဲ့ဘာကြမ်းမသိ ဦးချစ်စမ်း ဦးချစ်စမ်းမဟုတ်တော့နာမည်ပြောင်းလိုက်ပြီ ဘလို့ပြောရတော့ဦးက ကျွန်းစောတာရဲ့ဒါအမလေးချစ်စရာကောင်းတာဒါကြောင့်မလို့ပိဿကလည်းချစ်တာဗမာပြည်မှာဆိုလှတဲ့မင်းသား2ယောက်ပဲရှိတယ်သူလည်းမှန်းနေလေနေရလှတယ်ဒီမျက်နှာလှတယ်သေကန်လေးသွေးဆုံးနေတဲ့မျက်နှာ ဘက်ကကိုစီစာ ဒီစွမ်းသားဒီလေအဲ့လိုမြင်တော့အားကြတယ်ဗျာကျွန်တော်လေးမင်းသားကကျင်တာဒီနေ့တော့ကြီးသေးတယ်ဗျာလာမယ့်နေ့မှပြောင်းသွားမယ်ပြီလား ဒါမင်းနေပိုကြီးတယ် လာမယ့်နေ့ပို့ကြီးတယ် ပိုကြီးတယ် ဒီဘက်ကဦးချာလီ တာရဲ့သွန်စာနီ ဟောလိုက်ပါမင်းသားရဲ့ ကိုကောင်းကျော် ဟာသားလေးစွမ်းတာလေးချစ်စရာကောင်းလိုက်တာမိဘဆရာသမားကိုရိုးသေးတဲ့သားလေးအဖရဲ့သားပဲလေးချစ်စရာတော့မျက်နှာလေးကကြက်သေးရှိတာမျက်နှာလေးကလက်ပြေလို့ဝိုင်းနေတာဘလောက်ချစ်စရာကောကလေးလေးလိုပဲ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 လူကြီးလိုပဲတောင်ချေဝတ်တာလေလူကြီးလိုပဲ လူကြီးလိုပဲ ခက်ခက်ရရနဲ့ တချင်းလေးကြတော့သွန်စာနီလေးကိုအဲ့တချင်းလေးဆိုရမယ် အေးလေ ဟောဒီကကိုချစ်စမ်းကြတော့တချင်းပြောင်းသွားပြီ ဘယ်လိုပြောင်းလဲ ဟေးအလူကြီးလိုပဲလူကြီးလိုပဲအလူကြီးလိုပဲခလေးလေးလိုပဲ လာပဲမြစ်လာခဲ့ပဲမြစ်ဘူးပေါင်းပေါင်း ဘာမှပဲပြည့်တယ် ဘူးပေါင်းဟဲ့ဟိုမကဟဲ့အကောရပါတယ်မင်းမှုကိုပြီးအောင်ဆောင် ရက်ထောင်ထောင်မောင်းမောင်းနဲ့ဒီတစ်ခါကျ ခန့်ကြကြီး အချက်ကတအားကြီးရှည်တာ ဟာရတယ်မင်းမင်းသားစွမ်းစမ်းနေလည်းပြပြအောင်ရတယ်ပြအေးရပြီရပြီ ဘယ်တော့ကရှဲတော့နောက်လိုက်သွားတာတော့ ဟဲ့အဲ့ဒီ ဦးဝိုင်းချစ် ဟာဒီလေးစွမ်းကြက်တည်းရှိလိုက်တာလှောက်လိုက်တာရွှေမင်းသားကျော်လေးမျက်နှာလေးကိုဖူးတာပဲဝတ်စားထားဆိုလဲအမတန်ကြက်တည်းရှိတာ ချက်သေးရှိရဲ့ ဟာတောင်းရှိဆိုရင် ဟာ 2 သိန်းဝယ်ပေးရတယ် ဟာဟုတ်ပါဗျာ ဟေးငါတက်တာဘလူးဖွင့်ပေးလိုက်လဲကွာဟမ် အမင်းတက်တာဘသူမှမဖွင့်ဘူးပေါ့စော်နန်းလုံး ညီလေးညီလေးကျေးဇူးတင်တယ်နော်တကယ်ပြန်တော့မယ်နော်ညီလေးဟဲ့ကာဝါရှိဟမ်အရန်ရမလုံးနဲ့ဘာတော့အဲ့ဒါငါစီးနေကြ60နှစ်လိုင်းကားကြီးဟုတ်လားမကောင်းတော့လေခမရလိုင်းကားကြီးကမကောင်းတော့ဘူးဘာဖြစ်လို့အင်ဂျင်ဝိုင်းနဲ့ကြာနေတယ် လေလေ အင်ဂျင်ဝိုင်းနဲ့ကြာနေလေမင်းပြားရအမှန်းနဲ့ရက်ပလိုက်ပါလားကွာမင်းငါ့ကို ချက်လေး ငါမလဲဘူးလားအော်ညီလေးထက်ကလေအခေါ်ခံညီလို့တဲ့ မဟုတ်လေဗမာစကားကိုဗမာလိုပြောတယ် ထက်ကအခေါ်ခံညင်လို့တဲ့ညနေနဲ့မပြောပါနဲ့ကွာစတွဲမြို့တာနော်စတွဲမြို့တာ ခေါ်ခံနေလို့ဟုတ်ကဲ့မင်းနာပေးနေတာကြောက်ဒီဘက်ကအချစ်ဆုံးလေးမင်းနာခေါ်ကြဖို့လည်းဒီပဲတခါနဲ့လာပါထွတ်ခေါ်လာထက်တယ်မဟုတ်ထွတ်တယ်ဟာချစ်ဆုံးနဲ့ခေါ်တာလေဟောစလာပါကိုထက်
စွမ်းလေးစာလေးညီလေး ဟိုတက်တက်မင်းသားကိုမနှောင်းနဲ့ မနောက်ပါဘူးလေ မင်းသားဆိုတာယိုသေးရတယ် ဟုတ်ပြီ မင်းသားတယောက်ဖြစ်ဖို့ဆိုတာလွယ်တာမဟုတ်ဘူး အရင်ရှင်းရှင်းပါ အောင်မလေးတောင်းချီတစ်ထည်ဘယ်လောက်ပေးရလဲ နှစ်သိန်းခွဲနှစ်သိန်းခွဲနှစ်သိန်းခွဲ ဘယ်လောက်အဖိုးကြီးတော့ အဖိုးကြည့်တာဗော အိမ်တစ်ထည် အိမ်တစ်ထည်မလေးတစ်သိန်း1500 တစ်သိန်းတစ်သောင်းကားတော့ ဟုတ်ပြီ ဘယ်လောက်အဖိုးကြီးလဲ အဖိုးကြည့်တာဗော ဘာလီပြော ငါတို့ဖွာတော့အေးစစ်စစ်ပဲကျွန်တော်ပတ်စံထုတ်လိုက်စမ်း ကောင်းကောင်းပြောကြ တိုင်တိုင်ဒါနီ ဦးတို့ကိုတို့ရေ တိုင်ရင် တားရဲ့ဆရာဦးဘောရှန်ကတားရဲ့အကြောင်းလေးကိုရေးဆက်ထားတာရှိတယ်ဗျ ဩရောက်ပါလေတားရဲ့ဆရာတေးကိုဘောရှန်ဟုတ်တယ်ရေးစားထားရှင်းလေးဟုတ်တယ် ရန်ကုန်လာရင် ရန်ကုန် ရန်ကုန်ချင်းလေးဆိုမယ်ဗျ ဟုတ်တယ်ဗျာ မန္တလာကိုပြန်ရင် မန္တလာရှိဆိုမယ် ချင်းလေးဆိုမယ် ဒါပေါ့ အဲ့ဒီကြောင့်တားရဲ့ဆရာရေးဆက်ပေးထားတာ ဘယ်လိုများပါလဲ ဟုတ်တယ်လူလေးဗျာ ကဲကြားရင်ဗျာ